Kanbalu Myo Thangong Chee Ywa Ma August 24 Yar Ni Ga Islam Ba Da Win Ni Ye Nei Ain Ne Zee Sain Lwe Mi Shu Phyat Si Khan Ka Ya Ba De Myo Tamee Tu U Go Islam Ba Da Win 3 U Ga Arama Pyu Chin Bo Chou Sa De Lo Sit Swae Jet De Thwat La Pi Naw Lu Nya Jaw Law Ha Buddha Naw Phat Pai Ma Shi De Muslim Lwe Pai Ne Ain Lwe Jet Chan Lwe Ne Thangong Zee Ma Shi De Zee Sain Khan Lwe Go Win Yaw Mi Shu Phyat Si Ka Da Ba Nei Ain Mi Shu Khan Ka Ya De Thangong Chee Ywa Tu Muslim Myo Tamee Tu U Ga RFA ကိုအခုလိုပြောပါတယ်ကျမတို့ဘာညာညိုးမှာစီဒီနာနကအစီပြီးဒီမှာဒါမင်းလေးနာစနစ်စီတဲ့တစ်ခါပြတ်သွားပြီးအခုတစ်ခါပြတ်သွားပြီးဒီနာကဘာညာညိုးမှာစီဒီကျမတို့လူသူတို့ပစ္စည်းတိုင်လည်းသူကဘတ်နဲ့ပြင်နေမှာတော့ကျမတို့လည်းထားတယ်တုံးနေတော့လဲကိုယ်အနာမခံတော့ဘူးဆိုပြီးယူမှာတော့တာထန်းကုန်းကျေးရွာဗလီဆရာဦးမောင်မောင်ကဖြက်စီးမိရှုခံရတာအင်ဂျင်90ကျော်ရှိပြီးဆုံးရှုံးမှုတန်ဖိုး3000ကျော်လောက်ရှိမယ်လို့ပြောပါတယ်အဲပရမတ်တချီဖြစ်တာတဲ့ပုံမှာဒီတချီပရမတ်တချီတဲ့မင်းလောက်ဒီလိုကျွန်တော်တို့ထင်ခဲ့တယ်ပုံဖြစ်တဲ့နေရာကိုသက်ဆိုင်ရတဲ့အာရုံစိုက်ပြီးတော့ကာကွယ်ပေးနေတယ်လို့အဲ့လိုမျိုးလင်းထားတယ်။ဒါပေမဲ့ဘလို့ကြောင်းမို့လို့လည်းတော့မသိဘူး။လုံးသွားခဲ့တဲ့အလုပ်ကတော့တော်မီရှုလို့ရှုသွားတယ်။ပုတ်ပစ္စည်းယူလို့ယူသွားတယ်။လဲတော့ပုံမင်းတို့စံကယ်တို့နိုင်ကလေးတင်ပြီးတော့ယူသွားရတယ်။သိပြီးတော့မင်းမဲစရိုက်ဆန်းသွားမှာ။ထန်းကုန်ကြမ်းဖက်မှုမှာပါဝင်သူ12ဦးကိုရွှေဘိုကျင်းထောင်မှာဖမ်းဆီးထိန်းသိမ်းထားတယ်လို့ကန့်ဘလူရဲစခန်းကတာဝန်ကျရဲအရာရှိတဦးက RFA ကိုပြောပါတယ်။ထန်းကုန်းဆရာတော်ဥဆန္ဒသီရီကထန်းကုန်းကိုအခြေပြုပြီးအနီးအနားမြို့ရွာတွေကိုပြန်မသွားဖို့တက်ဆိုင်ရာဖုံးတော်ကြီးတွေနဲ့ညှိနှိုင်းထားတယ်လို့ RFA ကိုမိန့်ပါတယ်။နောက်ရတော့မဖြစ်ဖို့ပေါ့ဗျာ။နောက်ဒါမျိုးဖြစ်လာလို့ရင်ဒီဥဒင်းဘုရားဘာသာဖုံးကြီးတွေနဲ့တို့အစ္စလမ်ဆရာတွေနဲ့ပေါ့နော်။အဲဖြစ်လာမယ်ဆိုရင်ဒီအကြီးအကဲတွေကနေတဦးနဲ့လူချိတ်ဆက်ပြီးတော့မဖြစ်ဖို့ရန်အတွက်ကိုစီကိုလုံအောင်ပေါ့နော်။ကိုအဖွဲ့ကိုထိန်းနိုင်အောင်ဆိုတဲ့သဘောလေးလောက်ကြမယ်လို့ပြီးခဲ့တဲ့2003ခုနှစ်ကလည်းစကိုင်းတိုင်းကန့်ဘလူမြို့နယ်ထန်းကုန်းကျေးရွာမှာအခုလိုအကြမ်းဖက်မှုမျိုးဖြစ်ပွားခဲ့တဲ့အတွက်နေအိမ်16လုံးမိရှုဖြက်စီးခံခဲ့ရတယ်လို့သိရပါပါတယ်ခင်ဗျာ